ူးခြားတဲ့နောက်ဆုံးရသတင်းတွေကို 78 TV ကနေတင်ဆက်ပေးပါမယ်ရှင်။မန္တလေးကနားလကပြစ်ခတ်နှိမ်နှဲမှုဖြစ်စဉ်မှာသေဆုံးသွားတဲ့အမျိုးသား2ဦးစလုံးဟာတနက်တန်းရကြောင်သေဆုံးရတယ်ဆိုတာကိုမှုခင်းဆရာဝန်ကအတည်ပြုခဲ့တယ်လို့မိသားစုဝင်တွေကပြောပြပါတယ်။ဒီအမျိုးသား2ဦးစလုံးဟာမနေ့ကညနေပိုင်းကသေဆုံးသွားတာဖြစ်ပြီးမန္တလေးထွေထွေယောဂကုဆေးရုံရင်ခွဲရုံမှာဆစ်ဆေးပြီးတဲ့နောက်ရုပ်အလောင်းတွေကိုမိသားစုစီပြန်ပေးလိုက်တာဖြစ်ပါတယ်။သေဆုံးသူ2ဦးတည်းကအသက်36နှစ်အရွယ်မျိုးသားရဲ့ဝမ်းပိုက်ထဲမှာတတုဆတွေ့ရတယ်ဆိုတာကိုမှုခင်းဆရာဝန်တွေစီကသိရတဲ့အကြောင်းအဲ့ဒီအမျိုးသားရဲ့မိသားစုဝင်တွေကပြောပြပါရယ်ဦးခေါကိုထိမှန်ခဲ့တဲ့လူငယ်ကတော့ကြည်စရှာမတွေ့ခဲ့ဘူးလို့ဆရာဝန်ရဲ့မှတ်ချက်ကိုမိသားစုဝင်တွေစီကနေတဆင်သိရပါရယ်ရှင်အဲ့ဒီလူငယ်ကအသက်16နှစ်ရှိပြီလို့အတူနေမွေးစားမိပါတွေကပြောပေမဲ့စိတ်ဆာမှာတော့အသက်20လို့ရေးထားတဲ့အကြောင်းသတင်းရရှိပါရယ်ဦးကောင်းကိုတနက်မှန်ခဲ့ပြီးဆယ်ရက်ကြာမှဆုံးပါသွားတဲ့မတ်မြတ်သွဲ့သွဲ့ခိုင်ရဲ့ဇာပနာကိုနေပြည်တော်ကွေ့ကြီးတုတ်တံမှာဒီကနေ့ပြုလုပ်ရာပြည်သူတောင်းချီလိုက်ပါပို့ဆောင်ပေးတာတွေ့ရပါတယ်။ဆန်ကယ်ရီကားတွေနဲ့လိုက်ပါပို့ဆောင်ပေးခဲ့ကြတာပါသဗ္ဗနအခမ်းအနားမှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့အမျိုးသားလွှတ်တော်ကိုယ်စားလှယ်ဦးမောင်မောင်ဆွေကဒီမိုကရေစီတိုက်ပွဲမှာမတ်မြတ်သွဲ့သွဲ့ခိုင်တဲ့အတူအသက်ပေးဆက်သွားခဲ့ကြတဲ့သူတွေအတွက်ဂရုသစ္စာပြုလှော်ကိုဖတ်ကြားခဲ့ပါတယ်။မတ်မြတ်သွဲ့သွဲ့ခိုင်ဟာဖေဖော်ဝါရီလ9ရက်ကနေပြည်တော်တပည့်ကောင်းအဝိုင်းနေမှာဆန္ဒပြပွဲကိုပြစ်ခတ်ဖြုတ်ခွင်းရမှာဦးကောင်းကိုတနက်မှန်ခဲ့တာပါ။အဲ့ဒီနောက်နေပြည်တော်ဂရင်တထောင်ဆေးရုံမှာကုသမှုခံယူခဲ့ရပြီးဆရာဝန်တွေကအုံနောက်သိဆုံးသွားပြီလို့အတိပြုချက်ပေးထားကြပါတယ်ဒါကြောင့်အသက်ရှူဆက်နဲ့အောက်ဆီဂျင်ပေးထားပေမဲ့တဖြည်းဖြည်းအခြေအနေဆိုးကကွယ်လွန်သွားတာလို့မမြသွဲ့သွဲ့ခိုင်ရဲ့အမကမီဒီယာကိုဖြေထားပါတယ်မမြသွဲ့သွဲ့ခိုင်ကွယ်လွန်ပြီးတဲ့နောက်ရင်ခွဲစစ်ဆေးဓာတ်တွေပြုလုပ်ခဲ့ပါတယ်ဒီကနေ့ထုတ်ကျင်းပုံသတင်းစာမှာတော့ရင်ခွဲစစ်ဆေးချက်အရဥပောင်းတွေမှာတွေ့ရတဲ့ပစ္စည်းဟာခဲပုံရောင်တတုအပိုင်းစားဖြစ်ပြီးရဲတပ်ဖွဲ့ကအသုံးပြုတဲ့အထူးကရင်နှင်းနေရေးခဲရန်တွေရဲ့အကြီးထိပ်ဖူးနဲ့ကြွားချမှုရှိတယ်လို့ဖော်ပြထားပါတယ်ဒါကြောင့်အခြားပြင်ပကအသုံးပြုတဲ့လက်နက်တစ်စုံတရာကြောင့်ဒဏ်ရာရရှိသိမ်းဆုံးတာဖြစ်တယ်လို့ကြေးမုံသတင်းစာရဲ့ဖော်ပြချက်မှာပါရှိပါတယ်ရှင်။ရွေးကောက်ပွဲရလဒ်ကိုလေးစားဖို့နဲ့အယက်သားအုပ်ချုပ်ရေးကိုပြန်လည်လှုပ်ဆောင်ဖို့ကုလသမဂ္ဂအထွေထွေအတွေ့အကြုံမှချုပ်အန်တိုနီယိုဂူတာရက်စ်ကသူ့ရဲ့ Twitter ကနေရေးသားလိုက်ပါတယ်။အဲ့ဒါပြင်မြန်မာနိုင်ငံမှာလူသိမ်းဆုံးတဲ့အထိဖြိုခွင်းမှုတွေရှိတာကိုလည်းရှုတ်ချလိုက်ပါတယ်။ငင်းချစွာဆန္ဒထုတ်ဖော်တဲ့သူတွေကိုသိစေနိုင်တဲ့အင်အားအသုံးပြုတာချင်းချောက်တာနဲ့တိုက်ခိုက်တာတွေကိုလည်းလုံးဝလက်မခံနိုင်ပါလို့ဆိုထားတာကိုတွေ့ရပါတယ်ရှင်။လက်ရှိဖြစ်ပွားနေတဲ့နောက်ဆုံးရသတင်းတွေကို 70 TV ရဲ့ Twitter Seminar, YouTube Seminar နဲ့ Facebook Seminar တို့မှာဝင်ရောက်ကြည့်ရှုနိုင်ပါတယ်ရှင်။ကျေးဇူးတင်ပါတယ်။